ကြံပတ်ဆေးဟုစုရဲ့လူမဆန်စွာရက်ဆက်တပ်ဖြတ်မှုများအပါအဝင်လူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးနဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့ NUG လူခွင့်ရေးဆိုင်ရာဝန်ကြီးဌာနကမတ်လ6ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးဗောဂတတ်နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG လူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းတို့ဟာဆွစ်ဇာလန်နိုင်ငံဂျီနီဗာမြို့မှာပြီးခဲ့တဲ့မတ်လ4ရက်နေ့ကတွေ့ဆုံဆွေးနွေးခဲ့တာဖြစ်ပါတယ်။စစ်ကောင်စီကပြည်သူတွေကိုလူမဆန်စွာတပ်ဖြတ်မှုတွေနဲ့ပြတ်ထန်းလိုက်တဲ့စစ်မှုထမ်းဥပဒေဟာလူငယ်တုတစ်ခုလုံးအတွက်အနာဂတ်တိုင်းပြည်အတွက်ပုံမဆိုးရစေမယ့်အခြေအနေကိုဖန်တီးရရောက်ကြောင်းဝန်ကြီးဦးအောင်မျိုးမင်းကလူခွင့်ရေးဆိုင်ရာမဟာမင်းကြီးကိုအလေးထားတင်ပြခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ထို့မြမှာကစစ်တပ်အတွင်းလူသားတိုင်းအပါအဝင်အထက်မှလှုပ်အားစေခိုင်းခြင်းကဲ့သို့လူခွင့်ရေးချိုးဖောက်မှုများကိုတရားဝင်ကျင့်သုံးနိုင်ရန်ရည်ရွယ်ကြောင်းအိန္ဒိယနိုင်ငံများနဲ့ဒေသတွင်းရှိနိုင်ငံများအပေါ်ယခုတက်ပုံမဆိုးရတဲ့တက်ရောက်မှုများတွန်းပို့ရာရောက်ကြောင်းဆိုထားပါတယ်။ရိုဟင်ဂျာတွေကိုစစ်သားအစ်စုဆောင်ဖို့ကြိုးစားနေပြီးဒါကအရင်လိုရိုးလှုပ်စင်အတိုင်းဘာသာရေးအဓိကယုံတွေကိုဖန်တီးပြီးနိုင်ငံရေးလွတ်လပ်အနေနဲ့လှုပ်ဆောင်နေကြောင်းလဲထည့်သွင်းဆွေးနွေးခဲ့တယ်လို့ရေးသားထားပါတယ်။မတ်လ၁ရက်နေ့ကကျင်းပခဲ့တဲ့55ချိန်မြောက်လူခွင့်ရေးကောင်စီမှစစ်ကောင်စီကိုလက်နက်နဲ့ငွေကြေးဖျက်တောက်ဖို့နဲ့ NUG အစိုးရတိုင်းရင်းသားအဖွဲ့တွေနေဆက်မှလှုပ်ရှားနေတဲ့အရက်ဖက်အဖွဲ့စည်းတွေအားလုံးနဲ့ချိတ်ဆက်ဆောင်ရွက်နိုင်ဖို့လိုတယ်လို့လည်းကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးတင်ပြခဲ့တာကိုကျေးဇူးတင်ကြောင်းပြောခဲ့တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လူခွင့်ရေးကောင်စီရဲ့ဆုံးဖြတ်ချက်တွေထဲမှာယခုတက်ပုံမထိရောက်တဲ့ဆုံးဖြတ်ချက်တွေစစ်ကောင်စီချိုးဖောက်နေတဲ့ကိစ္စတွေကိုတာဝန်ယူမှုတာဝန်ခံမှုရှိစေဖို့လူခွင့်ရေးလမ်းကြောင်းတွေမှာပဲတရားစီရင်ရေးလမ်းကြောင်းတွေကိုပါအသုံးပြုနိုင်စေဖို့တိုက်တွန်းခဲ့တယ်လို့လည်းဆိုထားပါတယ်။ကုလသမဂ္ဂလူခွင့်ရေးကောင်စီညီလာခံမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးလူခွင့်ရေးဆိုင်ရာမဟာမင်းကြီးဗောကာတော့ရဲ့ပြောကြားချက်နဲ့အပြန်အလှန်ဆွေးနွေးမှုတွေကိုကန့်ကွက်ကြောင်းစစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဌာနကမတ်လ5ရက်နေ့မှာထုတ်ပြန်ထားပါတယ်။လူခွင့်ရေးကောင်စီမှာမြန်မာနိုင်ငံအကြောင်းသူနောက်ဆုံးတင်ပြခဲ့တဲ့စတင်မှာလတဲ့ကဆိုရင်လက်နက်ကင်ပဋိပက္ခတွေဟာတနိုင်ငံလုံးနှိပါမှာပြန့်နှံ့နေပြီလို့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးဗောကာတက်ကထောက်ပြထားပါတယ်။